မင်္ဂလာပါပရိသတ်ကြီးရှင်မြမာရီရဲ့ဒမန်စီတီခေါင်းလောင်းကြီးကနောက်ခေလူတွေဘသူမှအမြင်မှုချင်းမရှိတဲ့ကဘာအကြီးဆုံးခေါင်းလောင်းကြီးအဖြစ်နဲ့ဒီကနေ့တိုင်အောင်နာမည်ကြီးနေဆဲဖြစ်ပါတယ်နာမည်ကြီးရခြင်းကရင်အာမတရှိနေရဆိုရအကြောင်းကြောင့်လေလူတွေကိုပို့ပြီးရဆိုင်ဝင်စားစေခဲ့ပါတယ်ဒီနေ့ဗီဒီယိုမှာတော့ခေါင်းလောင်းကြီးရဲ့ထူးဆန်းတဲ့ theory တွေနဲ့တကယ်ရှိကြလားမရှိကြဘူးလားဆိုတာတွေကိုတင်ဆက်ပြသွားမှာပါဗီဒီယိုလေးကိုဆုံးထိကြည့်ရှုပြီးရင်တော့ပရိသတ်တို့ရဲ့ထင်မြင်ချက်တွေကိုလည်း comment မှာဝင်ရောက်ပြီးဆွေးနွေးနိုင်ပါရှင် ဒမန်စည်ဒီခေါင်းလောင်းကြီးရဒီခေါင်းလောင်းကြီးဖြစ်ပြီးတော့ကမ္ဘာပေါ်မှာတွန်းလုံးခေတ်ကနှောင်းဒီတွေမှာအကြီးမားဆုံးဖြစ်နိုင်မယ်လို့ယုံကြည်ထားကြပါဗါးဒီခေါင်းလောင်းကြီးကိုခရစ်နှစ်1484ခုနှစ်ဖေဖော်ဝါရီလ9ရက်နေ့မှာဘဂိုးဟန်တာဝဒီကဒမန်စည်ဒီမင်းရဲ့အမိန့်နဲ့တွန်းလုံးခဲ့ပြီးတော့အဲဒီခေတ်အခါကဒဂုံမရှိရဲ့ရှေးဒဂုံဖျားကိုလှူဒန်းခဲ့ပါတယ်မှတ်တမ်းမရာတွေအရဒီခေါင်းလောင်းကြီးကိုဂျေပိတ်သားကျေးတသိန်း၈တောင်းကျော်294တန်ပါဝင်တွန်းလုံးခဲ့ပြီးတော့ဂျေတန်ဖြူတတုရီအပြင် ဝင်းနှရွှေကိုပါရောနော်တွန်းလုပ်ခဲ့တယ်လို့သိရပါဗျ။ဒီခေါင်းလောင်းကြီးကအမြင့်ဆက်နဲ့တောင်နဲ့အကျယ်၈တောင်ရှိရလို့လည်းသိရပါဗျ။အလုံးသိခဲ့ကြတဲ့အတိုင်းပဲထောက်ချောင်းဟာရှစ်ခုနဲ့မှာဒီပရီတိုနဲ့သူ့တပည့်တွေကရှစ်တကုတ်ဖျားကတမန်စီတီခေါင်းလောင်းကြီးကိုဖြုတ်ချခဲ့ပြီးတော့တင်ကုန်းတရကုန်းတော်ဘောကနှိမ့်ချခဲ့ပြီးတော့ပဇုံတော်၆နောက်ကအဖောက်တခုဘောကိုရွှေပြောင်းယူခဲ့ကြတာပါ။ ခေါလောင်းကြီးတင်ဆောင်မှုကအလွန်လေးလံတာကြောင့်ဗကုမြင့်နေရန်ကုန်မြေဆ ው ရအရောက်မှာတော့ဖောက်ပြက်ပြီးတော့ခေါလောင်းကြီးရမြစ်ချမ်းမြကိုဒီပရီတိုးရဖောင်တဲ့အတူနိမ့်မြုပ်သွားခဲ့ပါတယ်။ဒါကတော့မြန်မာတွေအများစုမှတ်ယူထားတဲ့သီအိုရီဖြစ်ပေမဲ့ဒီအချက်ကိုညှင်းဆို့ထားတဲ့သုတေသီရဲ့သီအိုရီလည်းရှိနေပါသေးတယ်။1939ခုနှစ်မှာထုတ်ဝေတဲ့ History of Rangoon Saw ကခေါလောင်းကြီးနိမ့်မြုပ်မှုကိုအစောဆုံးဖော်ပြခဲ့တဲ့သဲလွန်စတစ်ခုဖြစ်ပါတယ်။ဒီစာအုပ်မှာဗုဒ္ဓဣတကောတော်ကြောင့် တန်လင်းတို့ခေါင်းလောင်းတော်ကြီးကိုတဲဆောင်လာခဲ့တော်မူပြီးမြရွင်းညင်းမြုပ်ခဲ့တယ်လို့ဖော်ပြထားပါရဲ့မြရွင်းကိုညင်းမြုပ်ခဲ့တယ်လို့ဆိုထားပေမဲ့ဘယ်မြရွင်းချားခဲ့ရင်ဆိုတာကိုတော့ဖော်ပြမထားပါဘူးတန်လင်းမျိုးစာငစင်ကကဖျားဆီလီဌာပနာတွေကိုဖောက်ထင်းတာခြေခေါင်းလောင်းတွေကိုလက်နဲ့ပြုလုပ်ဖို့ဖြတ်စည်းတာတွေကိုပြုလုပ်ခဲ့တဲ့သူဖြစ်ကြောင်းကိုမြမားတို့အစဉ်အဆက်မှတ်သားခဲ့ကြပါပါရဲ့ ငစင်ငါကိုအနောက်ဖက်လူမင်းက193ကုနေမှာအပီးတိုင်ချိမုံးခဲ့တာကြောင့်193ကုနေမတိုင်းမီကငစင်ငါကခေါင်းလောင်းကြီးကိုတည်ဆောက်ခဲ့တယ်လို့ယူဆရမှာပါ။192ကုနေကငစင်ငါအတွက်ဆင်းရဲအရာတုံလှောက်ချောင်ချာနေရဲ့နှိမ့်ပြတာကြောင့်ဒကုံကလာပြီးတော့ခေါင်းလောင်းကိုအေးအေးဆေးဆေးတည်ယူနိုင်မှာမဟုတ်ဘူးလို့လည်းတချို့ပညာရှင်တွေကဆိုကြပါတယ်။အလေးချိန်ပိဿာ3800ရှိတဲ့ခေါင်းလောင်းကြီးကို အလုံးလိုက်တည်ယူတာတက်ချိုးဖဲ့ပြစည်းပြီးတည်ယူမယ်ဆိုပါကပုံပြီးရလဲကူနိုင်တာကိုငစင်ကမစည်းစ้ามိပဲနေမှာမဟုတ်ဘူးလို့လည်းစူကြပါသေးတယ်။တကယ်လို့အကောင်းပကတိအတိုင်းတည်ယူခဲ့ပြီးတော့မြစ်ထဲချသွားတယ်စုပစီုံတော့ဒီလောက်ကြီးကျယ်ခမ်းနားတဲ့ခေါလောင်းကြီးနင်းမြုံမှုကိုညီမာတွေမှတ်တမ်းတင်ပဲနေကြမှာမဟုတ်ဘူးလို့လည်းစူကြပြန်ပါသေးတယ်။ခေါလောင်းကြီးကိုနမဲကြီးစေခဲ့တဲ့သူတွေထဲကတစ်ယောက်ကတော့ခေါလောင်းကြီးကိုလက်နဲ့တဲချထိပ်ပြီးဆမ်းမိခဲ့တယ်လို့ပြောကြခဲ့တဲ့သူတွေတည်ဂျင်မလန့်ဖြစ်ပါ သူကထောက်ပေါင်း995ခုနိကဒေါဘုံကြီးအတွင်တုံးလာကြအောင်ခေါလောင်းကြီးကိုရှာပွေနေခဲ့တဲ့သူဖြစ်ပါတယ်။သူကရေအောက်နဲ့မြေအောက်မှာရှိတဲ့တတုပစ္စည်းတွေကိုရှာပွေနိုင်တဲ့ဆက်ပစ္စည်းကိုတီထွင်နိုင်ခဲ့ကြအောင်၊ကမာမြေကိုအာဂါတက၎င်း၊ရေရူးအချီကိုကောင်းကင်ရန်က၎င်းထောင်းလန်းနိုင်တဲ့ဂျူးလူကိုတီဆောက်နိုင်ခဲ့ကြအောင်၊သူကရွှေငွေနဲ့ရှေးအောက်နုပညာလက်ရာတွေ၊လေရင်ပြက်အစိပ်ပိုင်းတွေကိုလည်းရှာပွေနိုင်မှုကြောင့်ဂိုလ်ယူလျက်ရှိတဲ့အထုပ်ပတိမှဖော်ပြခဲ့ပါတယ်။ Simplan ကခေါလောင်ကြီးစေယူမမှတ်တမ်းဗီဒီယိုကိုအမေရိကန်မှာပြန့်ချေခဲ့ရမှာတော့အယောင်ယောင်ဆုံးစီးရေးဝင်တဲ့အထီးကိုအောင်မြင်ခဲ့ပါတယ်။သူရဲ့လှုပ်ဆောင်မှုကြောင့် Demsey Dee ခေါလောင်ကြီးဟာနိုင်ငံကိုကြော်ပြီးရကွာကိုတိုင်အောင်နာမည်ကျော်ကြားလာခဲ့ရပါတယ်။1983ခုနှစ်နွေမာလာတုန်းကနေမှာဒဂုံကိုရောက်ရှိလာတဲ့ Gas Hero Baby ကမှတ်တမ်းတစ်ခုရေးသားခဲ့ပြီးတော့ တို့ရဲ့မတန်းမှာခေါလောင်းအမည်မပါရှိပြင်းနဲ့အလုံးကြီးမားတဲ့ခေါလောင်းကြီးကိုရွှေတိဂုံစေတီမှာတွဲရှိရကြောင်းခေါလောင်းကြီးကိုတိုင်းကြည့်ရမှာတော့9လမ်းနဲ့3ချီလိုဝရှိကြောင်းမှတ်တမ်းတင်ခဲ့ပါဗျ။နောက်ပိုင်းမှာတော့ History of Rangoon Sao ရေးသားတဲ့ Bia Pan ကဒီခေါလောင်းကြီးကဒမန်စေတီခေါလောင်းကြီးဖြစ်ကြောင်းထည့်သွင်းရေးသားခဲ့ပါဗျ။ဒီမှတ်တမ်းတွေအရဆိုရင်တော့ခေါလောင်းကြီးက10တိ3800တောင်းရှိမယ်လို့သိရပါဗျ။ဒီကနေ့ထိမြင်တွေ့ရတဲ့မင်းကခေါလောင်းကြီးကိုပြန်ကြည့်နေဆိုရင်လေ မင်းဖြူမမံပြောဆိုရတဲ့အစာကြောင့်ပိတ်တာ9000ကြော်ရှိတောင်းတည်ရပါဗျ။ဒမစည်တီခေါင်းလောင်းကတော့ပိတ်တာ30000လို့ဆိုရတာကြောင့်မင်းကခေါင်းလောင်းထအလေးချိန်300ကြော်ပိုများနေပါဗျ။ဒမစည်တီခေါင်းလောင်းကအချင်းဆက်နယ်ပြီးအမြင့်ဆက်ရှစ်ပေလို့မှတ်တမ်းတင်ထားပြီးတော့မင်းကခေါင်းလောင်းကြီးမှာတော့အကျယ်ဆက်၆ပေရှစ်လက်မနဲ့အမြင့်ပေ၂၀တုံးလမှာရှိပါဗျ။အလေးချိန်အပြင်300ကြော်ပိုများနေတဲ့ဒမစည်တီခေါင်းလောင်းကအတိုင်းတာမှာတော့မင်းကခေါင်းလောင်းကြီးထက်ငယ်နေတာကိုတွေ့ရပါလိမ့်မယ်။ ခေါလောင်းကြီးရဲ့ပသက်လို့ထူးခြားချက်တွေထဲမှာတော့ဒီလောက်ကြီးကျယ်ခမ်းနားတဲ့ကမ္ဘာအကြီးဆုံးခေါလောင်းကြီးအကြောင်းကိုအလှရှင်ဓမ္မစည်ဒီမင်းကိုယ်တိုင်ကဂိုးယူဆောင်နဲ့မှတ်တမ်းတင်မှုရှိခဲ့တာကတော့ထူးစံမှုတစ်ခုဖြစ်နေပါတယ်။ဒါကလည်းနာမည်ကျော်ကြားမှုကိုမလူကျင်တာကြောင့်မှတ်တမ်းမတင်ခဲ့တဲ့စုစည်းရုံတော့ခေါလောင်းကြီးနှမြုံမှုကိုတော့နောက်လူတွေမှတ်တမ်းတင်ကြမှာဖြစ်ပါတယ်။ဟန္တာဝတိမှာတင်းနေဆူဆံပြီးအရှိတောင်အားရှာမှပြန်ဆန်ရှာတဲ့ဘီရင်တော်မင်းလက်ထက်မှာလဲခေါလောင်းကြီးအကြောင်းရေးသားမှုကိုမတွေ့ရပါဘူး။ ကိစ္စဆက်ကဒမန်စီဒီခေါင်းလောင်းနဲ့ပတ်သက်ပြီးတော့ရေးမှတ်ထားခြင်းမရှိပါဘူးနဲ့ခရစ်နှစ်1824ခုအင်္ဂလိပ်တို့အောက်မြမပြည်ကိုသိမ်းပိုက်နိုင်ချိန်ကမှခေါင်းလောင်းကြီးအကြောင်းရေးသားလာတာကြောင့်베နီယာကနေအချက်လက်တွေများရခဲ့တယ်ဆိုတာကတော့အစဉ်းစားစရာဖြစ်လာခဲ့ပါတယ်အောက်မြမပြည်မှာဒမန်စီဒီခေါင်းလောင်းကိုလော့ဟာလာဖြစ်ပေါ်နေချိန်မှာအထက်မြမပြည်မှာတော့မင်းတုံးပြတရားကြီးတင်းနှံဆိုးဆန့်လည်းရှိပါတယ်အဲ့ဒီချိန်ကဒမန်စီဒီခေါင်းလောင်းကိုလော့ဟာလာနဲ့ပတ်သက်ပြီးတော့ လူဝုံမောင်မားပြဇတ်နဲ့တည်ယော်ခဲ့ကြပါသေးတယ်။ပြဇတ်မှာတမန်စီတီခေါင်းလောင်းကြီးလိုအမှန်စာပြောဆိုနေကြတဲ့အောင်တမန်ခတ်တဲ့ကလားများကယုံကြည်အောင်လှဲ့ပြပြီးတော့တမန်ကရအောင်လို့လှုပ်ယူကြကြအောင်အမှန်ကဒီနေရာမှာဆံအိတ်တွေတင်လာတဲ့တင်မောတစီမကြောင့်မီကနင်းမြုပ်ခဲတာဖြစ်ကြအောင်အဲ့ဒီတင်မောကအပိုင်းစားတွေကရေချချိန်မှာပေါ်လာတဲ့ကြောင့်ကိုအဲ့ဒီပြဇတ်မှာတည်ယော်ထားတာကိုတွေ့ရပါတယ် အဲ့ဒီချိန်အားသလိုခေါလောင်းကြီးအပေါ်ပိုင်းကရေပုတ်တခါတည်းရပေါ်လာတဲ့ကြောင့်မစက်ညာစင်းဖြစ်လာခဲ့ပါဗျ။နင်းမြောင်စင်ကမြေချောင်းနဲ့ဒီကနေ့ခင်းမြေချောင်းကျင်နေတာမတူတော့တာကြောင့်ခေါလောင်းကြီးကနှုံးမြီရအောင်ဒါမှမဟုတ်ရင်လေမြေချင်းရောက်ကိုရောက်နေပြီဖြစ်ကြောင့်ခံမှန်းမှုရလေရှိနေခဲ့ပါဗျ။ဘလို့ပဲဖြစ်ဖြစ်ညီမာရရဲ့အတင်းနှလုံးထဲမှာပျောက်ဆုံးနေတဲ့ဒမန်စီဒီမီရဲ့ကောင်းမှုခေါလောင်းကြီးကိုမြင်လို့ကြတာကတော့အမှန်ပဲဖြစ်ပါဗျ။ဒမန်စီဒီခေါလောင်းရင်အောက်မှာတရှိနေရလို့ဆိုခြင်းဟာ အရိကေကာလာအင်္ဂလိပ်အစိုးရရဲ့လက်ကွဲတစ်ခုဖြစ်နေတယ်လို့မရှိဘူးလို့ညင်းချက်ထုတ်စရာကလည်းခိုင်လုံတဲ့သက်တည်မယရှိကြသေးတာကတော့အမှန်ပါပဲဗုဒ္ဓသာသနာကိုစင်ကြယ်စီရင်လှူဆောင်ခဲ့ပြီးတော့သာသနာကိုချီးမြှင့်ခဲ့တဲ့ဒမန်စီတီမင်းနဲ့သူ့ရဲ့ကောင်းမှုခေါလောင်ကြီးရေအောင်မှရှိသည်ဖြစ်စေညင်းအောင်မှရှိသည်ဖြစ်စေမြမာရိရဲ့ယင်းနှဲမှာတော့မပြမပြတ်ပဲထင်ကြန်ဒီမှာကတော့အမှန်ပဲဖြစ်ပါကြောင်းတင်ဆက်ပြလိုက်ရပါသည်ရှင် ဟုတ်ကဲ့ပါဒီကနေ့တင်ဆက်ပေးခဲ့တဲ့ဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုရင်တော့ Like Comment နဲ့ Share ပေးကြပါအောင်နော်ပရိသတ်ကြီးအားလုံးရှင်းလင်းချမ်းမြေ့ကြပါစေရှင်